ကျွန်တော်တို့ဒီတစ်ခေါက် example မှာတော့ကျွန်တော်တို့ database တွေကဘယ်လိုဆွဲထုတ်မလဲဆိုတာကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။အရင်တစ်ခေါက် example ဆိုတော့ model view controller ကိုကျွန်တော်ပြောပြပြီးဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဒီ example လေးကိုမှတ်မိကြအောင်မယ်ထင်ပါတယ်။ဆိုတော့ကျွန်တော်ဒီတစ်ခေါက်မှာတော့ကျွန်တော် database တွေဆွဲထုတ်ပြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော် database စောက်ထားပါတယ်။ကျွန်တော်ရဲ့ database ကိုကျွန်တော်ဒီလိုကြွားကြည့်လို့ရပါတယ်။ localhost/php ပါနေမှာနော်။ဒါ php တန်းpage view တင်ခန်းစာမှာလည်းပါပြီးသားဖြစ်ပါတယ်။ဒါက HTTP install လုပ်ပြီးတာနဲ့ auto ရပြီးသားဖြစ်ပါတယ်။ဆိုတော့ကျွန်တော်ဒီမှာဘောနော database တစ်ခုစောက်ထားပါတယ်။ database name ကတော့ demo/mvc ဖြစ်ပါတယ်။အဲ့မှာ fruit ဆိုတဲ့ table ရှိပါတယ်။ fruit ဆိုတဲ့ table မှာကျွန်တော်ဘောနော ကျွန်တော်တို့ fruit ရဲ့ဥစ္စာလေးထည့်ပေးထားပါမယ်နော်။အဲ့တော့ကျွန်တော်တို့ဒီမှာအရင်ဆုံးပါထုတ်ပေးရမယ်ဆိုတော့ code igniter နဲ့ database နဲ့ချိတ်ဆက်ပေးရမှာဖြစ်ပါတယ်။အဲ့ဒါ configuration အောက်မှာdatabase ကိုတွားရမှာပဲ။ database အောက်မှာကျွန်တော်က local host ပေါ့နော်။ကျွန်တော်တို့ set ထဲမှာ run တဲ့အတွက် local host ဖြစ်မှာပါ။ user name ကတော့ default ကတော့ root ပါ။ password ကတော့ default အပြင်လုံးဝမရှိပါဘူး။ဒါပြည့်ရရှင်ကျွန်တော်ကဒီမှာ database နာမည်ရေးပြပေးမှာပဲ။ဒီဘက်ကတော့ demo/mvc ဖြစ်ပါတယ်။ကျွန်တော်တို့ဒီမှာပြန်ကြည့်အောင်။တော့ database ရဲ့ host name ကကျွန်တော်တို့ set မှာ run တဲ့အတွက် local host ဖြစ်နေတာပါ။ဆိုတော့ user default user name က root ပါ။HTTP install လုပ်လို့ရရှင် database default user name က root ပဲ password မရှိပါဘူးဒါကတော့ကျွန်တော်တို့ရဲ့ဒီမှာကျွန်တော်တို့သုံးနေတဲ့ demo mvc ဆိုတဲ့ database နာမည်လေးဖြစ်ပါတယ်ဒါလေးပါပဲအဲ့ဒါရေးပြီးတစ်ခါရေးပြီးလို့ရှင်ဘာမှသုံးရမှာလို့ပေါ့တခြားဘယ်နေရာမှာသုံးရမှာမလို့အဲ့တော့ကျွန်တော်ဒီမှာရှိမှာပေါ့နော်ဒီမှာရှိမှာဆိုတော့ကျွန်တော်တို့ constructor မှာကျွန်တော်ပြောလို့ပဲ database ကိုစတင်ပြီးသုံးလို့ဆိုတော့ database ကိုသုံးနိုင်အများကြီးရှိမှာပေါ့ database ကိုကျွန်တော်တို့တည်ရမယ် insert update delete select ဆိုပြီးတော့fashion 4ခုလောက်ရှိတာအဲ့တော့ fashion 4ခုရှိတော့အဲ့တော့တုံးနေတယ်ဆိုရင်ဒီမှာကြိုးပြီးတော့လုံးလုံးပြရမှာဖြစ်ပါတယ်ဒီတော့အဲ့တော့ဘာဖြစ်စဉ် parent เนี่ย constructor stream method ကိုအရင်ဆုံးတင်ပြရမှာဖြစ်ပါတယ်ဆိုတော့အဲ့တော့ database တုံးမျိုးရှိရင် this.load.database ဆိုရဲ့ library ပါเนาะ cookie နေတော့ library ပါပဲအဲ့ဒါတော်တော်လေးကိုလဲပါတယ်အဲ့တော့ကျွန်တော်တို့ဒီရက် fruit ကိုရိုက်မှာ fruit ဆိုရဲ့ table တွေက fruit တွေကိုရိုက်ယူမှာဆိုရင်ကျွန်တော်တို့က function တခုရေးလိုက်ပါမယ် function ကျွန်တော်တို့က get fruit ဆိုတဲ့ function ရေးလိုက်ပါမယ် so အဲ့ဒါထုတ်လို့ရှိရင်ကျွန်တော်ကဘာလုပ်မလဲဆိုရင် fruit ရဲ့ table ကိုယူမှာဆို this.db.get ဆိုတဲ့ဥစ္စာလေးပါပဲ so ကျွန်တော်ပြောချင်တာ database library ကိုသုံးလိုက်တဲ့အတွက် drd command ကိုသုံးလို့ရပါကျွန်တော်ပြောချင်တဲ့ဘောကတော့ database တွေကရယူမယ်ပေါ့နော်အဲ့အနောက်ကကြတော့ကျွန်တော်က table နာမည်ဖြစ်ပါတယ်သူ့မှာ CMA ဒီလိုသုံးပါတယ်အဲ့ဒါဘယ်လို result မျိုးလဲထွက်လဲဆိုတော့ကျွန်တော်ဒီမှာ comment နှိပ်ပြီးပြပါမယ်ဒီလိုဒါနဲ့ကြည့်တူပါတယ်ဆိုတော့တော်တော်လေးကိုအဆင်ပြေပါတယ်တော်တော်လေးကိုလွယ်တယ်ပေါ့နော်ဆိုတော့ကို query ကိုအသေးစိတ်ရေးစရာမလိုတော့ပါဘူးဒါကတော့ကျွန်တော် comment ပိတ်ထားတာပါရောသွားမှာမသိကျွန်တော်ဒီလိုရေးတိုင်းပို့ကောင်းမှထင်တယ် okay ကျွန်တော်ဒါလေးကိုဖြတ်လိုက်ပါမယ် so slash star bound fruit နဲ့တူတူပါပဲတော့အဲ့တော့အဲ့ဒါကိုကျွန်တော် variable တခုတည်းထည့်လိုက်ပါမယ်ပြီးတော့အဲ့ဒါလေးကို return ပြန်ပေးလိုက်ပါမယ် return ပြန်ပေးလိုက်မယ်အဲ့တော့ query ကို return ပြန်ပေးရမယ so query ကို return ပြန်တဲ့နေရာမှာကျွန်တော်တို့က result ပေါ့နော်ထွက်လာတဲ့ result ကို array အနေနဲ့ပြန်ပေးလိုက်ရလို့ရပါတယ်အဲ့ဒါလေးကပို့ပြီးသုံးလို့ရတယ်ပေါ့နော်ဆိုတော့ဒီမှာ controller ရဲ့ဟောမှာပေါ့ကျွန်တော်တို့ကဘာလို့ function တစ်ခုထည့်ရေးပါမယ် show list ပေါ့နော် show list ဆိုတဲ့ function ပေါ့အတိအကျပြောရရှင် show fruit list ပေါ့fruit list ဆိုပေးလိုက်ရင်ပိုကောင်းလို့မထင်ပါဘူးဖူလေးဆိုကျွန်တော်ပို့ပေးလိုက်ပါမယ်အဲ့တော့ကျွန်တော်တို့ကဘာလို့ဆိုရင်သုံးသပ်တိုင်းပဲ model ကိုလုတ်လုတ်လိုက်တဲ့အတွက်ကျွန်တော်တို့က model ရဲ့ method တွေကိုခေါ်လို့ရပါပြီအဲ့တော့ model 1နဲ့ကကျွန်တော်ဒီ method ကိုလှမ်းခေါ်လို့ရပါတယ် get fruit ဆိုတဲ့ method ပေါ့နော် ged ဆိုတဲ့ method ကိုလှမ်းခေါ်လိုက်ရပါမယ်အဲ့တော့အဲ့ဒါကိုကျွန်တော်ကသုံးသပ်တိုင်းပဲ array ထဲထည့်လိုက်ပါမယ်ဒီတော့ fruit ဆိုရဲ fruit ဆိုဟာကိုကျွန်တော်ကြည့်ကြအောင်ကျွန်တော်ဘဲမမမလုပ်သေးပါဘူးဒီကနေပဲကျွန်တော်ဒါကိုအတိအကျတဲ့အတွက်ကျွန်တော်ဒါကို raw ထုတ်လိုက်ပါမယ်
ဆိုကျွန်တော်တို့သိကျင်လို့ပါအဲ့တော့အဲ့ဒါလေးကို run ကြည့်လို့ရှိရင်ကျွန်တော်တို့ထုံးစံနိုင်မယ်ဒီလို run ရပါတယ်ဒီမှာတော့ရေးရတာเนาะဆိုတော့အမှားဆုံး60မှာ run နေတယ်ကျွန်တော်ဒါလေးပြတယ်အစားဆုံးပြောလိုက်တာပိုကောင်းမှထင်ပါတယ်ဆိုတော့60မှာ run နေတဲ့ local host ပါကျွန်တော်တို့ရဲ့ folder နာမည် MVC လို့ပေးထားပါတယ်တရားပါ folder နာမည်လားပြီးတော့ကျွန်တော်တို့က route လို့ပေးတဲ့ index.php ကို include လုပ်ရတယ်ကျွန်တော်ပြောပြီးသားအဲ့ဒါကိုဖျောက်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့မဖျောက်ပါပြီးတော့ပါလို့ဆိုရင်ကျွန်တော်တို့ရဲ့ control နာမည်ကိုရေးပေးရတယ်အားလုံးအသေးပါပဲပြီးတော့ fruit list ဆိုတဲ့ method ကိုလမ်းခေါ်ပေးရပါတယ်အဲ့ဒါလေးကိုကြည့်ကြည့်အောင်ဆိုတော့ကျွန်တော်တို့ကဒီမှာဒီကနေပြီးတော့ database ကို auto ထွက်လာတာတွေ့ရပါမယ် PHP ကိုတေချာလုပ်ဖို့ရတဲ့လူတွေသိပါတယ်ကျွန်တော်တို့ database ကို database ကိုမထုတ်ချင်မှာအဲ့ဒါကိုအများကြီးကို handle တော်တော်လုပ်ရတယ်ဒီမှာတော့ဘာမှလုပ်ချင်အောင်လို့ပေါ့နော် desktop လုပ်တော့ library desktop လုပ်တော့ database ဆိုတဲ့ library လေးကိုဆွဲသုံးလိုက်တာနဲ့ဒါတွေအားလုံးသုံးလို့ရပါတယ်အဲ့တော့ဒါကိုကျွန်တော် comment ပြန်ပိတ်လိုက်ပါမယ်အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒါကိုကျွန်တော်က view တွေကိုပို့ပေးပါမယ်အဲ့တော့ကျွန်တော် view အသစ်ဆောက်အောင်ပါမယ်ကျွန်တော်တမင်တက်များတော့မှဆိုကျွန်တော်အသစ်ဆောက်လိုက်တာပါကျွန်တော်နေကျွန်တော်ရောမှဆိုကျွန်တော် folder လေးနဲ့ဆောက်လိုက်မယ် view ထဲမှာ folder တစ်ခုဆောက်မယ်အဲ့ folder ကိုကျွန်တော် fruit လို့ပေးလိုက်ပါမယ် fruit ထဲမှာကျွန်တော်ကထပ်ပြီးတော့ folder တစ်ခုဆောက်ပါအဲ့ဒါတော့ list.php ဆိုပေးလိုက်ပါဖြစ်ပါဆိုတော့ကျွန်တော်တို့ကဒီမှာဒီလိုဒီကနေပြီးတော့ view ကိုလှမ်းပြီးတော့လှုပ်လို့ရမှာဖြစ်ပါတယ်အဲ့ဒါကျွန်တော်တို့ဒီမှာကြည့်ရတဲ့ fruit တွေက list.php ကိုရေးရမှာပဲ fruit ဆိုတဲ့ folder တွေက list ဆိုတဲ့ file ကိုနှမ်းခေါ်လိုက်မှာ php extension မလိုပါပြီးတော့ကျွန်တော်က data ကို pass လုပ်ပေးလို့ရပါတယ်ဆိုတော့အဲ့ဒါဆိုသုံးလို့ရပါတယ်ဒါပေမဲ့ဒါကြည့်တော့ပေါ်အောင်ပါဒါပေမဲ့ကျွန်တော်လုပ်ပြပါဒါကြည့်တော့ဘာမှပေါ်အောင်မပေါ်ဘူး။ဒါဆိုတော့ list မှာဘာမှမရေးရသေးဘူးပါ။ကျွန်တော်ကျန်တာကြီးပိတ်လိုက်ပါတော့မယ်။အဲ့တော့ကျွန်တော် list မှာရေးလို့ရှိရင်ဒီဘက်ကပို့လိုက်တာအများကြီးဖြစ်တဲ့အတွက်အဲ့ဒါကိုပြန်ထုတ်ချင်ရှင်ကျွန်တော်က page မှာ for each looping နဲ့ထုတ်ပေးရပါတယ်။ why နဲ့ထုတ်လဲရပါတယ်။ဒါပေမဲ့ for each ကတော့ပိုကောင်းတော့မယ်နော်။ for each ဆိုတော့ကျွန်တော်တို့ပို့လိုက်တာ fruit ဆိုတဲ့ဟာပါ။ as ကျွန်တော် f လို့ပေးလိုက်ပါမယ်။ကျွန်တော်ဒါမလိုပါဘူး။ဆိုတော့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီကဒီမှာကျွန်တော်တို့ array ကိုဒီမှာ fruit ဆိုရဲဟို index နဲ့ပေါ့နော်သူဘယ်လိုပြောမလဲပို့လိုက်တယ်ပေါ့ဒါကိုကျွန်တော်ပြန်ကြည့်အောင်ဒါကိုပြန်ကြည့်လို့ရွှေရှင်ကျွန်တော်ကဒီမှာ array အထပ်လိုက်ပေါ့နော် array ထပ်လိုက်ပို့လိုက်တယ်ပေါ့သူ့ရဲ့ key က fruit ဆိုတော့သူ့ key တိုင်းပြန်ထုတ်လိုက်တာပါအဲ့တော့အဲ့ဒါကိုထုတ်ကျွန်တော်ရှင်ဒီလိုပေါ့နော် app မှာကျွန်တော်တို့က folder name database name ကိုကြည့်လို့ရှင်ကျွန်တော်တို့ရှင်မှာပါရှင်တဲ့ idea name ရဲ့ price ရှိပါတယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့ထုတ်ပေးလိုက်ပါမယ်။အဲ့ကိုကတော့ကျွန်တော်တို့ဟိုမှာတုံးခဲ့တာပေါ့နော်။အဲ့တော့ ID ကိုထုတ်ပေးလိုက်မယ်။အဲ့ကိုကျွန်တော်တို့က name ကိုထုတ်ပေးလိုက်ပါမယ်။အဲ့ကိုကျွန်တော်တို့ကပြီးတော့ကျွန်တော်တို့ကဘာထုတ်ပေးလို့ရလဲဆိုတော့ကျွန်တော် price ကိုထုတ်ပေးလို့ရပါတယ်။ကျွန်တော်ကဒါကိုတေချာတိအောင်စီ horizontal line တစ် line တားလိုက်ပါမယ်။အဲ့ဒီကြည့်ကြည့်အောင်ဆိုတော့ကျွန်တော်တို့ကဒီလိုမြင်ရမှာဖြစ်ပါတယ် Apple ရဲ့ ID ရဲ့ name ရဲ့သူ့ရဲ့ price ကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်ဒါလေးကိုခဏလေးဟိုပါဘော comment page လာတော့ပို့ပြီးရှင်းတော့ပေါ့အဲ့တော့ဒီလိုကြည့်လို့ရှိရင်သူ့ရဲ့ဥစ္စာပေါ့ database ရဲ့ဟာဒီလိုရတာတွေ့ရမှာဒါက model view controller ကိုတုံးပြီးတော့ကျွန်တော်တို့ database ရဲ့ select လုပ်ပြတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်